ကျမနေတော့အမေရိကန်တရုတ်ဆက်ဆံရေးကြောင့်စစ်အေးကာလစီတို့ရောက်ရှိမလာအောင်တားဆီးရန်ရည်ရွယ်သောအမေရိကန်သမ္မတဇိုးဘိုင်ဒန်နှင့်တရုတ်သမ္မတရှီဂျင်ပင်တို့၏နိုဝင်ဘာ၁၄ရက်တွင်ဆွေးနွေးမှုနိုင်ခေါင်းဆောင်နှစ်ဦးဟာတောင်းနာရေးကြောင့်ဆွေးနွေးခဲ့ကြပြီးထိုင်ဝမ်နှင့်မြောက်ကိုရီးယားတို့အရှိန်နှင့်ပတ်သက်၍ဖွံ့ဖွဲ့ရှင်းရှင်းဆွေးနွေးခဲ့ကြပါသည်။လူအခွင့်ရေးကိ
အမေရိကန်နိုင်ငံသားဝင်ကြီးအန်တိုနီဘလင်ကင်သည်လည်းနောက်ဆက်တွဲဆွေးနွေးမှုများပြုလုပ်ရန်ပေကျင်းသို့တောင်းရောက်မည်ဖြစ်ကြောင်းသိရပါသည်။မိမိတို့ဟာအာတက်တရောရှင်ပြိုင်သွားမှာဖြစ်ပေမဲ့မိမိတို့အနေနဲ့ထိတ်တိုက်ပြိပခဖြစ်ပွားမှုကိုမလိုလားပါဘူး။တာဝန်ယူမှုရှိတဲ့ရှင်ပြိုင်မှုမျိုးဖြစ်လာအောင်ကင်တွယ်ဆောင်ရွက်သွားဖို့မိမိအနေနဲ့ရည်မှန်းချပါတယ်ဟုအင်ဒိုနီးရှားနိုင်ငံဘာလီကျွန်း၌ကျင်းပလျက်ရှိတဲ့စက်မှုထိပ်သီးနိုင်ငံ20 G20 ထိပ်သီးအစည်းအဝေးပြင်ပဘေးဆွယ်တွေ့ဆုံမှုအဖြစ်သမရရှိနှင့်တွေ့ဆုံခဲ့ပြီးနောက်တွင်သမရဘိုင်ဒန်ကပြောကြားခဲ့ခြင်းဖြစ်ပါတယ်ဟောင်ကောင်နှင့်ထိုင်ဝမ်အရေးမှဟာတောင်တရုတ်ပင်လယ်အရေးကုန်သွယ်ရေးနှင့်တရုတ်နည်းပညာခန္ဓာအပေါ်အမေရိကန်ကကန့်သတ်မှုများလုံးဆောင်ခြင်းအထိကိစ္စရပ်အများအပြားနှင့်ပတ်သက်၍မကြသေးမီနှင့်များအတွင်အမေရိကန်နှင့်တရုတ်တို့အကြားတင်းမာမှုမြင့်တက်ခဲ့ကဆယ်စုနှစ်များအတွင်နှစ်နိုင်ငံဆက်ဆံရေးဟာအဆိုးရွားဆုံးဖြစ်ခဲ့ပါသည်။တရုတ်ကကုမင်းကုချင်းအုပ်ချုပ်နေသောထိုင်ဝမ်ကျွန်းကို၎င်းရဲ့ပိုင်နက်မြေတစ်ခုအဖြစ်ရှုမြင်ထားပြီးတစ်ချိန်တွင်အင်အားသုံး၍ပြန်လည်ပေါင်းစည်းမဲ့အခြေအနေကိုလည်းပြစ်ပယ်ထားခြင်းမရှိပါ။မကြသေးမီနှင့်များအတွင်အမေရိကန်ကထိုင်ဝမ်ရဲ့တရားလွတ်လပ်မှုကိုထောက်ခံအားပေးနေတယ်ဟုလည်းတရုတ်ကစွပ်စွဲထားပါတယ်။အမေရိကန်တရုတ်ဆက်ဆံရေးတွင်ထိုင်ဝမ်အရေးဟာလုံးဝအထိမခံတဲ့အချင်းအရာဖြစ်ကြောင်းသမရရှိကပြောကြားခဲ့သည်ဟုနှစ်နိုင်ငံခေါင်းဆောင်နှစ်ဦးတွေ့ဆုံပြီးနောက်တွင်တရုတ်နိုင်ငံပိုင်သတင်းဌာနကဖော်ပြခဲ့ပါတယ်။အမေရိကန်အနေဖြင့်တရုတ်တနိုင်ငံနဲ့မူဝါဒအပေါ်ဆက်စုနှင့်များစွာထောက်ခံအားပေးမှုကိုပြောင်းလဲမည်မဟုတ်တကယ်တော့ထိုင်ဝမ်စစ်တပ်အတွက်ပံ့ပိုးမှုများကိုလည်းဆက်လက်ပြုလုပ်သွားမည်ဖြစ်ကြောင်းသမရဘိုင်ဒန်ကသမရရှိကိုပြောကြားခဲ့ပါတယ်။ဒါအပြင်စစ်အေးတိုက်ပွဲသည့်ဖြစ်လာရန်မလိုအပ်ကြောင်းနှင့်တရုတ်အနေဖြင့်လည်းထိုင်ဝမ်အပေါ်မကြမီကျူးကျော်ရန်ကြိုးပမ်းလိမ့်မည်ဟုမိမိအနေဖြင့်မယူဆကြောင်းဘိုင်ဒန်ကပြောကြားခဲ့ပါတယ်။အင်ဒိုနီးရှားနိုင်ငံဘာလီကျွန်းရှိအစင်းမြင့်အပန်းဖြေဟိုတယ်တစ်ခုဖြစ်တဲ့မူလီယာဟိုတယ်တွင်၎င်းတို့နှစ်ဦးတွေ့ဆုံခဲ့ခြင်းဖြစ်ပါတယ်။